အမေရိကန်ပြည်ထောင်စုဒုတိယရုံးတော်ကမွတ်စလင်နိုင်ငံတွေကလူတွေအမေရိကကိုခီးသွားလာခွင့်တားဆီးပေးဖို့သမ္မတဒေါ်နယ်ထရန့်ရဲ့ဆုံးဖြတ်ချက်ကိုအင်ကာနိကအတည်ပြုလိုက်တာကြောင့်ဆန်ဖရန်စစ္စကိုမြို့တော်ခမ်းမခြေမှာလှုပ်ရှားတက်ကြသူတွေကကန့်ကွက်ဆန္ဒပြခဲ့ပါတယ်။ဒုတိယကမ္ဘာစစ်တုန်းကဂျပန်အမေရိကန်ကပြားတွေနဲ့တရုတ်မလာယာအဲဥပဒေတွေနဲ့ချင်းတို့ပြီးအမေရိကဟာတမိုင်းရဲ့အမှောင်မိုက်ဆုံးကာလကိုရောက်နေပြီလို့ဆန္ဒပြသူတွေကပြောဆိုခဲ့ပါတယ်။ဟိတ်တန်တရားသူကြီးချုပ်ကိုရောက်ရဲ့ငါးမဲလီမဲဆုံးဖြတ်ချက်အရထရန့်ဆိုရဲ့ဆုံးဖြတ်ချက်ဖြစ်တဲ့မွတ်စလင်နိုင်ငံတွေကလူတွေခီးသွွာလာခွင့်ကိုတားဆီးတဲ့ဒီဆုံးဖြတ်ချက်ကိုအတည်ပြုလိုက်တာဖြစ်ပါတယ်။ The Supreme Court has failed us yet again today.But that does not mean အထူးတရားရုံးချုပ်ဟာကြဆုံးပါပြီဒီလိုဆိုပေမဲ့ကျမတို့မှာအခြားနည်းလမ်းတွေမရှိတော့တာမဟုတ်ပါဘူးကျမတို့လူမျိုးရေးခွဲခြားတဲ့ဒီမူဝါဒတွေကျမတို့လူအဖွဲ့အစည်းတွေမရှိအောင်ဆက်ပြီးစည်းရုံးပါမယ်မဲဘုံတွေနဲ့တိုက်ပွဲဝင်ပါမယ်ကွန်ကရစ်ဟာတာဝန်ခံမှုရှိစေပြီးလူမျိုးရေးခွဲခြားမှုကိုအဆုံးသတ်ဖို့ဥပဒေတွေရေးရပါမယ်တရားသူကြီးချုပ်ဂျွန်ရောဘတ်ကမဲမြောက်စုရပ်သွားတဲ့ဒီတီးပြူချက်ကိုသူနဲ့တူကွန်ဆာဗေးတီးတရားသူကြီး၄ဦးကထောက်ခံခဲ့တယ်လို့យေတာခဲ့ပြီးသမ္မတအနေနဲ့လူဝင်မှုကြီးကြပ်ရေးဆိုင်ရာလုပ်ပိုင်ခွင့်ကိုထက်လောင်းတီးပြူပေးလိုက်ပါတယ်။ဒီကိစ္စမှာမွတ်စလင်တွေပေါ်ခွဲခြားတယ်ဆိုတဲ့ပြောဆိုချက်ကိုလည်းပယ်ချခဲ့ပါတယ်။ This is how dictators get started. ကျွန်တော်တို့မရှိတဲ့အခါအာဏာရှင်တွေဟာဒီလိုပဲဖြစ်မှုပါတယ်။အခုကျွန်တော်တို့ဟာပြည်သူတွေရဲ့ရန်သူကိုတွေ့မြင်ရပါပြီ။တရားသူကြီးတွေဟာအမြဲတမ်းတရားသူကြီးတွေပါပဲ။ရွှေပြောင်းဝင်ရောက်လာသူတွေကိုလူသက်သမားတွေအချမ်းဖက်သမားတွေမူရင်မောင်ခိုသူတွေမရင်းကောင်တွေဖြစ်သူတို့ရည်ညွှန်းနေပါတယ်ဘူကြီးသွားခွင့်ပိတ်ပင်မှုဟာပြီးခဲ့တဲ့ဒီဇင်ဘာလကတည်းကသတ်မှတ်ခဲ့တာဖြစ်ပြီးထရန့်ရဲ့ဒီတာစီမှုကိုပိတ်ပင်ဖို့တရားရုံးချုပ်စီအမှုတင်ပြရာကအခုလိုအတီးပြုတ်ပွင့်မှုပေါ်ပေါက်လာခဲ့တာပါRegardless of what the government says, the Muslim ban. အစိုးရကဘာပဲပြောပြောမွတ်စလင်ပိတ်ပင်မှုဥပဒေကြောင့်ဖွဲ့စည်းပုံနဲ့မညီပါဘူး။တရုတ်တွေမောင်းထုတ်ရေးအဥပဒေလိုပါပဲ။ဖွဲ့စည်းပုံနဲ့မညီဘူး။လက်တင်တို့ရွှေပြောင်းသူတွေကိုတားဆီးတာ၊ဂျပန်အမေရိကန်လူအတိုင်းဝိုင်းမလာနိုင်အောင်လုပ်တာတွေဟာဖွဲ့စည်းပုံနဲ့မညီပါဘူး။